Yen nyariana berita dugu bungji. Mang sura dia home. Yuk labu adua. Mangjiare. Sik labu adua le. Sik ni sik thago pian bi san sitte. Dia mang jiare. Ro ka raba ma. Shin ma moklan te ko ro myat ji. Bak ka tai tu tu ma ra kira myu. เบดากละตอตาตเมโตอาเปเมเปยาผิดเตเบดากละวนะโลขอตอเบดากละตอมาตะเรนตงเตอะริโลตะเรนตงปี้รอมะสวาตอยะหันโตโกอะเชมมามอกกลันกะซุ้มมาสกาเปียวเตอะเชมมามอกกลันเมเตโกรอมะจีกะเมสวาพะยาปี้ยินดุติยามะตังกาโรเรอาทาตอ มาเทตบาเวอะรอไอ้กวอพระอาจารย์กุรอมญะขอตะละเบยะหันโตอะเชมมามอกกลันมะเทกุรอมญะจีขอไล่ตออาลองตอยะหันโตมะกะเลอะเชมมามอกกลันมะเทกุรอมญะจีโกอาวุโตงาศีลโซยเปลี่ยนปี้รอเพจะยะหันโตอะเชมพะยาโซยเปลี่ยนทูละบ่ดิโลမျိုးเปลี่ยนทูเตยะกะ อาชันตุกุสกาပြောเสียရှိတယ်အဲ့ဒါကတော့လောကမှာဖယားသာသနာထဲမှာအတူတူနေထိုင်ကြတော့အချင်းချင်းဆုံးမကြပါအချင်းချင်းပြောဆိုတင်တာပြောဆိုတိုင်ပင်တင်တာတိုင်ပင်ပြီးတော့ဆုံးမကြပါဓမ္မလည်းသာသနာအကျိုးအတွက်သာသနာတော့ အပြစ်ကင်းဖို့သာသနာတော်ဖြူစင်ဖို့သာသနာတော်တို့တက်ကြည်ဘွားဖို့ဖြစ်မယ်အချင်းချင်းဆုံးမှာသို့တော်လည်းပဲဆုံးမတဲ့နေရာမှာဆိုပြီးတော့ရှင်မောက္ကလံမထေရ်ကိုရောမြတ်ကပုဂ္ဂိုလ်နှစ်မျိုး ਨੇ နှလုံးသွင်းရမယ်နှလုံးသွင်းနည်းနှစ်နည်းအဲ့ဒီလိုခွဲပြီးတော့ပြောတယ်အဲ့တော့ဒီတရားကိုလည်းပဲမူလပန္နာသာထဲမှာတွေ့ရလိမ့်မယ် တရားနာတော်ဝဲအနုမာနာတုတ်တံမှာပထင်ရှားရှိတယ်။ယမမောက္ကလံမတေကိုရောမြတ်ကြီးပြောသောစကားရဲ့အချုပ်ကဆုံးမမဲ့ဟေဆိုရင်ကိုဆုံးမခံရမယ့်ပုဂ္ဂိုလ်ကဒုဗ္ဗစပုဂ္ဂိုလ်ပြောရဆိုရခတ်တဲ့သူရှိတယ်။သူဝဆပြောရဆိုရလွယ်တဲ့သူရှိတယ်။ဆုံးမခတ်သူဆုံးမရလွယ်တဲ့သူပုဂ္ဂိုလ်နှမျိုးရှိတယ်လို့ နှလုံးသွင်းရမယ့်စမ်းစစ်ရမယ့်ကိုယ့်ဘာသာကိုကျင့်ရမယ့်နေ့နှစ်နေ့ကကိုယ်စိတ်ကိုစောင့်တည်သောနေ့အဖြစ်ကျင့်ရမယ်။နောက်ကိုယ်တန်တော်မှာအဲ့ဒီအဖြစ်တွေတွေ့ရင်ပယ်သောနေ့နဲ့ကိုယ့်ကိုယ်ကိုဖြူစင်အောင်လုပ်ရမယ်။ဒါကနှလုံးသွင်းရမယ့်ကျင့်ရမယ့်အပိုင်းနှစ်မျိုး။အဲ့တော့အားလုံးလည်းတရားနာပရိသတ်တို့လည်းသိတဲ့အတိုင်းပဲကိုယ်သာသမီအရင်တောင်သာသမီတိုင်းဆုံးမရလွယ်သလား
င်ပိုပြီးတော့ခက်ခဲလာတာတွေမတွေ့ရဘူးလားကိုကကောင်းစေခြင်းလို့ပြောပေမဲ့နှလုံးသွင်းမကောင်းတဲ့အခါရံပြန်လှုပ်တာတောင်မကြုံရဘူးလားကိုသားသမီးကိုဆုံးမတာတောင်အဲ့ဒီလိုအခက်ခဲတွေ့တယ်ဆိုတော့ပြင်ပကကိုနဲ့သွေးသားမတော်သောတစိမ့်တယောက်ကိုဆုံးမဖို့ကတော်တော်ခက်ခဲတဲ့အလုပ်မဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာအဲ့တော့တတိထားပြီးတော့ဆုံးမရတာဖြစ်တဲ့အတွက်ကြောင့်အရှင်မမောက္ကလမထေရကိုရောမြတ်ကမိန့်တယ်ငါရှင်တို့တချို့သောပုဂ္ဂိုလ်တွေကဝရံတုမံအာယတမံတောဝစနိယောမိအာယတမံတေဟိအရှင်ဘုရားတို့တပည့်တော်ကိုဆုံးမကြပါပြောဆိုကြပါလို့ဖိတ်ခေါ်တော်လဲပဲအဲ့ဒီပုဂ္ဂိုလ်မျိုးကဒုဗ္ဗစောပြောရခတ်တဲ့ပုဂ္ဂိုလ်ဖြစ်နေတယ်တော်ဝဆတကရဏေဟိတမေဟိပြောရခတ်သောအကြောင်းတရားတွင်လည်းတမနာကတော်ပြည့်စုံနေတယ်အခမောသီးခံခြင်းမရှိဘူးအပဒခိနကာဟိအနုသာသနိဆုံးမတဲ့စကားကိုလည်းယုတ်သေးစွာနာယူတတ်တဲ့သဘောမရှိဘူးအဲ့ဒီပုဂ္ဂိုလ်မျိုးတစ်မျိုးရှိတယ်အဲ့ဒီပုဂ္ဂိုလ်မျိုးကတော့သူကတပည့်တော်ကိုဆုံးမပါတပည့်တော်အပြစ်ရှိရင်ထောက်ပြကြပါလို့ပြောပြင်မဲ့သူရဲ့ပင်ကိုယ်သဘောကဆုံးမခတ်တဲ့သဘောရှိတယ်။
ပြီးရင်ဆုံးမခတ်ဆဲသောအကြောင်းအရာတွေနဲ့လည်းသူ့မှာပြည့်စုံနေတယ်။ပြီးရင်သူ့မှာတီးခတ်တတ်တဲ့စိတ်မရှိဘူး။ပြီးရင်ဆုံးမတဲ့စကားကိုရိုးရိုးသေသေနဲ့နားထောင်တတ်တဲ့အခြင်းမရှိဘူး။ဒီတော့ဆုံးမပါဖေဟာဆုံးမပါဖေဟာဘလောက်ပြောပြောအတူနေတဲ့သာပြမစာရီသတင်းသုံးပေါ်တွေကနာစေဝဝတ္တပံမဉ္ဇဏတိဒီလိုယဟန်မျိုးကိုစကားမပြောသင့်ဘူးလို့သတ်မှတ်ကြတယ်။နာစာအနုသာတိတ္တပံမဉ္ဇဏတိဒီလိုယဟန်မျိုးကိုဆုံးမတဲ့တယ်လို့မထင်ကြဘူး။နာစာတတ္တမိပုဂ္ဂလေဝိသာတံအပိစိတ္တပံမဉ္ဇဏတိဒီလိုယဟန်မျိုးနဲ့ပေါင်းဖို့မိဝဲတဲ့တယ်လို့လည်းမသတ်မှတ်ကြဘူးမရှင်တို့လို့အရှင်မမောက္ကလမထေရကိုရောမြတ်ကပထမပုဂ္ဂိုလ်တယောက်အကြောင်းပြောပြတယ်ဘုရားနာပရိသတ်တို့တွေလည်းဆရာတော်သမတော်တွေရဲ့ဆုံးမမှုတွေအောက်မှာနေကြ၍အဲ့ဒီဆုံးမစကားကိုတခါတရံမှာနည်းနည်းချင်းဆိုင်ဆုံးမခံရတာမျိုးတွေမကြုံဘူးလားမှန်ပါပါဗျာဒါအခုလို့ဆိုရင်ဘုန်းကြီးကတရားဟောတယ်ဘုရားနာပရိသတ်ကဒါဆုံးမခံမယ်ဆိုတဲ့ပုံစံမျိုးနဲ့ရှိနေတယ်အဲ့ဒီလိုရှိတဲ့အချိန်မှာအရေးကြီးတဲ့အချက်ကယောနိတော်မနတိကာရတင့်တင့်စွာနှလုံးသွင်းတယ်လွယ်ကူစွာပြောရရင်သူကအပြစ်မမြင်တဲ့ဘက်ကပဲနှလုံးသွင်းတယ်အပြစ်မမြင်တဲ့ဘက်ကပဲနှလုံးသွင်းပြီးတော့ဖြူစင်တဲ့သဘောထားနဲ့နားထောင်တယ်အဖြူတဲ့နှလုံးသားနဲ့နားထောင်ဥပမာအဖြစ်ကျန်းနာပရိသတ်ကသူဘာပြောမလဲမသိဘူးသူပြောတာမှားရင်တော့ငါထောက်လိုက်တော့မယ်ဒါစရတဲ့ကောစေရနာမဖြူ။အော်ဘယ်လိုပဲဖြစ်ဖြစ်တလုံးတပါတာပဲဖြစ်ဖြစ်သူဆုံးမလိုက်ရင်အကျိုးရှိတာဆုံးမတာဖြစ်နိုင်။ယုံကြည်ထိုက်တဲ့ပုဂ္ဂိုလ်လည်းဖြစ်တယ်။အဲတော့ကောင်းစေခြင်းလို့ပြောတာပဲလေလို့နားထောင်မဲ့သူကဒီတန်ရှိတယ်။အဲတော့စိတ်ကယောနိတော်မနတိကာရမရှိရင်ဘာစကားပြောပြောသူဒုက္ခရောက်မဲ့အကြောင်းမလို့ဒုက္ခရောက်မှာမလို့လည်းပဲမြင်လို့မလို့ပြောလေသူကိုပိတ်ပင်တယ်လို့ထင်တယ်။ဒါဒီအပြစ်ပဲလို့ပြောပြင်မယ်လဲငါ့ကိုလူရှိမှတတ်တတ်အဆက်ခွဲတယ်လို့ခံယူတတ်တယ်။အဲ့လိုလူမျိုးကဆုံးမရခတ်တဲ့သူ။အခုအရှင်မမောက္ကလမထေရကိုရောမြတ်ကြီးပထမဦးဆုံးသောဆုံးမခတ်တဲ့ပုဂ္ဂိုလ်ရဲ့သဘောတဘာဝတွေကိုရှင်းပြတယ်။ငါရှင်တို့ဘယ်လိုသဘောမျိုးဖြင့်ဆုံးမခတ်သောအကြောင်းတရားတွေနဲ့ပြည့်စုံတာလဲ။နံပါတ်1အချက်အားဖြင့်အဲ့ဒီယဟန်သည်ပါပိတ်သောယုံမာသောအလိုရှိ၏ပါပိကာဏံအိဆာဏံယုံမာသောအလိုတို့၏ဝတ္တံအလိုတို့ကတော်ရောက်၏ယုံမာသောအလိုဆိုတော့ခုနလိုပဲသူကကိုယ်ကိုဆုံးမတယ်ကိုကဘလိုမျိုးပြန်ပြီးသူ့ကိုပြန်ပြီးစောရကတက်မလဲဒီလိုမျိုးကိုကသူ့ကိုကောင်းစေခြင်းတဲ့စကားပြောပြင်မယ်သူကငါ့ကိုချိုးတဲ့သဘောမျိုးလားဒီလိုသူမှာအလိုကဖြူစင်းတဲ့နှလုံးသားမရှိဘူးယုံမာတဲ့သဘောယုံမာတဲ့အလိုပြန်တိုက်ခြင်းတဲ့အလိုပြန်ပြီးတော့ပฏิပက္ခလှုပ်ခြင်းတဲ့အလိုအဲ့လိုအရာတွေရှိတယ်များစွာပေါ့ယုံမာသောအလိုဆိုတာနည်းနည်းတယ်အဲ့တော့ဒီလိုသဘောတရားတွေစီတို့လဲသူစေစိတ်နေသဘောသဘောထားတွေကအမြဲတမ်းရောက်နေတတ်တယ်အရှင်တို့အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေအယံပိတံမောဒောဝသတကရဏောဒါသည်ဆုံးမခတ်သောအကြောင်းတရားတစ်ခုပဲဒါတော့နံပါတ်1ဒီအချက်ကိုဒီလိုအရာမျိုးသည်ယုံမာသောအလိုရှိခြင်းဆိုတဲ့အချက်သည်ဆုံးမရခတ်တဲ့သူတွေမှာရှိတယ်နံပါတ်2အချက်အပြင်ငါရှင်တို့ပုဏ္ဏစပရံနောက်ထပ်တစ်ပါးကိုပြောရမယ်ဆိုရင်ဘိက္ခုယဟန်သည်အတုကန္တကောဟောတိပရဝံပိအတုကန္တနာလို့ခေါ်တဲ့တရားရှိတယ်ကိုကိုကိုချင်းမြောက်တာပြောစကားပြောရင်တတိထားရတယ်သူတစ်ပါးကိုပုတ်ခတ်ပြီးတော့ကိုကောင်းကြောင်းလေးကြီးပဲပြောတာအဲ့ဒီပုဂ္ဂိုလ်မျိုးကတပြည့်တော်ကိုဆုံးမကြပါဖျားလို့ပြောပြင်မယ်လောကအလယ်မှာလဲကျွန်တော်ကိုဆုံးမပါကျွန်မကိုဆုံးမပါလို့ပြောတော်ညာလဲပဲ तू ကစကားပြောရင်ပြောရင်နဲ့ तू တော်ကြောင်းလေးပဲပြောတတ်တယ်ပရဝံဗနာသူများကိုရှုတ်ချအဲ့ဒီပရဝံပြီဆိုတော့ဘသူကတော့ဘလို့ညံ့လေကျွန်တော်ကအဲ့လောက်မညံ့ဘူးဘသူကတော့ဘလို့စရိုက်ဆိုးတယ်
ကျမကအဲ့လောက်ဆေးရိုက်မစိုးသူကတပတ်သားကိုရှုတ်ချလိုတာနဲ့သူ့ကိုယ်သူအမောင်းတင်ကြတာနဲ့အဲ့ဒီအချက်တွေရှိဒီအချက်တွေကိုအရှင်မောင်မောက်ကလမထေရကိုရောမြတ်ကငါရှင်တို့တချို့ယဟန်မှာအဲ့ဒီလိုအကျင့်ရှိတယ်အတုကန္တကောမိမိကိုယ်ကိုမြင့်တင်တတ်ပြီးတော့ပရဝံဘေသူတစ်ပါးကိုရှုတ်ချတတ်တယ်အဲ့ဒီအချက်ကလည်းပဲဒောဝသတကရဏောဆုံးမခတ်သောအကြောင်းတရားတစ်ခုပဲဆုံးမလို့မရအောင်အဲ့တော့နံပါတ်1အချက်အဖြစ်အဲ့ဒီအချက်ကိုသတိထားပါငါရှင်တို့လို့ရှင်မောက္ကလမထေရကိုရောမြတ်ကဆုံးမပြီးနံပါတ်3အဖြစ်ယဟန်သည်ကောဓနောအမျက်ထွက်တတ်တယ်စိတ်ဆိုးလွယ်တယ်ဒေါသထွက်တတ်တယ်ကောဓာဘိဘုတော်အဲ့ဒီလိုဒေါသထွက်ခြင်းရဲ့လွှမ်းမိုးခြင်းကိုခံရတယ်ဒေါသကြီးသူဒေါသကြီးသူဒီဆုံးမရခတ်တယ်ဒီဟာယဟန်တော်တွေကြားမှာနေလို့ယဟန်တော်တွေကိုဆုံးမပြင်မဲ့ဒါသည်လူသားအလုံးနဲ့သက်ဆိုင်ဒေါသသည်ကိုယ့်ကိုဆိုးကျိုးကိုဖြစ်စေတယ်ဒေါသကြီးတတ်တဲ့ပုဂ္ဂိုလ်မျိုးသည်အဲ့ဒီဒေါသလွန်မောမှုကိုလည်းခံရတဲ့ပုဂ္ဂိုလ်မျိုးသည်ခုနပြောသလိုဆုံးမလို့ကောင်းစေခြင်းလို့ပြောပြင်မဲ့ခမ ्या ကကျွန်တော်အမေမလို့လားခမ ्या ကကျွန်တော်အဖေမလို့လားလို့ပြန်ပြောတတ်တာတွေမကြဘူးလားမကြဘူးပါဘူးအဲ့ဒါသူကဒေါသလွန်မောတာအပြစ်မြင်စိတ်ပြင်းမာလို့စိတ်တွေများတဲ့ပုဂ္ဂိုလ်မျိုးဆုံးမလို့မရဘူးအဲ့တော့နံပါတ်3အချက်ဒေါသထွက်တတ်ခြင်းဒေါသလွန်မောခံရခြင်းအချက်သတိထားပြီးတော့မှတ်လာခဲ့ပေါ့နံပါတ်၄အချက်အချင်းအရှင်မောက္ကလံမထေရကိုရောမြတ်ကြီးကငါရှင်တို့တချို့ယဟန်တွေကကောဓနောအမျက်ထွက်တတ်တယ်ကောဓာဟေတုအဲ့ဒီဒေါသထွက်တယ်ဆိုတဲ့အကြောင်းကြောင့်ဥပနာဟေရံညိုးဖွက်တတ်တယ်ခုနလိုငါကိုလူရှိမှအချက်ခွဲတယ်ဒီတော့တနေ့ကြောင့်ငါအကြောင်းပြမယ်အမှန်ကမင်းလုတ်တဲ့ဒီအလုတ်ကဒီနေရာမှာဒီလိုမျိုးမှားနေတယ်မင်းဘက်မှာဟာကွက်ရှိနေတယ်ဒါလေးပြန်လိုက်ပါလူရှောင်လို့မရလို့လူရှိမှပြောမိသွားရင်ငါကလူရှိမှတတ်တတ်ချိုးတာတေချောင်းကြံတဲ့အထိအောက်ကြံတတ်တာတွေလောကမှာအထင်ရှားရှိတယ်ဘုန်းကြီးတို့ကိုယ်တိုင်လည်းကြုံခဲ့တယ်တပည့်တွေကလမ်းကတော်တော်မှားလို့အားတပည့်မင်းသွားနေတဲ့လမ်းကတော်တော်မှားနေတယ်ငါတပည့်အဲမှာမှအဲ့ဒီစိတ်ထားရှိနေတာမကောင်းဘူးဆိုအဲ့တော့သူကကိုပြန်ပြီးရန်နေတွေ့တယ်။ရန်နေတွေ့ပြီးတော့သူ့ကိုအဲ့ဒီလိုမျိုးချိုးချိုးဖက်ဖက်အထင်သေးလို့ပြောတယ်။အမှန်ကသူကမသင့်တော်သောယဟန်တို့ရဲ့ယဟန်ပရိသတ်ကအနေအထားနဲ့လည်းမသင့်တော်ပဲလူတွေကဲ့ရဲ့ဆရာကောင်းလောက်အောင်ကိုတော်တော်ရုပ်ပြက်လို့ဆုံးမလိုက်တာ။ဒါပေမဲ့ကိုအဲ့ဒီလိုပြန်ပြောတော့နောက်နောက်သူ့ကိုဘယ်တော့မှမဆုံးမတော့ဘူး။ဘုန်းကြီးကခံယူလိုက်တယ်။အဲ့တော့ဩလို့မှားလို့မလို့မှားတယ်လို့ထောက်ပြလိုက်ပေမဲ့သူကရံညှိုးဖွက်တတ်တယ်။နောက်ပိုင်းကိုယ်တပည့်တွေကိုလည်းဆုံးမတယ်။တချို့တကားတွေကလည်းတပည့်တော်ကိုဟာကွက်ရှင်ပြောပါဗျာ။တပည့်တော်ရဲ့အာဏာချက်ကိုပြောပါဗျာ။တကားကြီးအဲ့လိုမျိုးပြောတတ်တဲ့အချင်းမရှိတော့ဘူး။အာဏာချက်ရှိလို့မလို့အာဏာချက်ကိုမြင်ပေမဲ့ပြောလိုက်တဲ့အခါသူကဘလောက်ပြည့်စုံနေလို့လဲလို့ပြန်ပြီးကလန်းတိုက်ချင်တဲ့စိတ်နဲ့နားထောင်လိုက်ရင်လူတယောက်ကကိုယ့်ကိုယ်ကိုမှန်တယ်ပဲထင်ကြတဲ့သူတွေကြီးပဲတရားနာပရိသတ်ကိုယ့်ကိုယ်ကိုငါမှားတယ်လို့ဝန်ခံတဲ့အချိန်နဲ့ငါမှန်တယ်လို့ပဲထင်တဲ့အချိန်ပဲအချိန်များလို့ငါမှန်တယ်ပဲထင်ကြတာလူတိုင်းတွေအကုန်လုံးကိုယ့်ကိုယ်ကိုဆရာကြီးပဲအဲ့တော့အမြဲတမ်းဆရာလုံနေလို့မရကိုယ့်ကိုယ်ကိုသာဖြည့်သွားနောက်ပိုင်းကျင့်စဉ်မှာပါတယ်ဆုံးမလို့ဆုံးမလိုက်ပြင်မဲ့သူကရံညိုးပြန်ဖွက်တတ်တယ်အဲ့ဒါဒီဒုဗ္ဗစပြောရခတ်တဲ့အင်္ဂါနဲ့ပြည့်စုံတယ်ဒောဝသတကရဏောဆိုဆုံးမရခတ်တဲ့အကြောင်းတရားတစ်ခုပဲအဲ့တော့ငါရှင်တို့တဲ့နောက်တစ်ပတ်နံပါတ်5အချက်အားဖြင့်ယဟန်ဒီကောဓနောအမျက်ထွက်တတ်တယ်အမျက်ထွက်တတ်တဲ့အပြင်ကောဓာဟေတုအဲ့ဒီလိုအမျက်ဒေါသထွက်တဲ့အကြောင်းတရားကြောင့်အဘိသင်္ကေအစွဲကြီးတယ်အစွဲကြီးတယ်ဆိုတာသူကအညို့အတေးအပြင်ဆွဲအစွဲကြီးလုံးအားကြီးတယ်ပုံကိုဆွဲတယ်ရောဘာတွေကောအများကြီးပေါ့အစွဲတွေကြီးပြီးတော့သူ့ရဲ့ဝါဒဆွဲတွေလည်းအစွဲကြီးတယ်နောက်ပြီးဒီဖြစ်တဲ့ပฏิပက္ခသူကပฏิပက္ခလို့ခံယူလိုက်တယ်သူ့ကိုဆုံးမတယ်ဆိုတော့သူ့ကိုအပြစ်ထောက်ပြတာကိုသူကပฏิပက္ခအသွင်ဆောင်လိုက်တယ်သ
တိတ်ခါချခံရတယ်လို့သူကခံလိုက်တယ်ပြီးတော့အဲ့အစွဲအကြီးဖြစ်တယ်အညိုးကြီးမလွန်အကြီးတာကိုပြောတာရံညိုးဖွဲ့တက်တဲ့အဆင့်အပြင်သူကဒါကိုဘယ်တော့မှမဖြောက်ဘူးတည်တဲ့အထိသူကငါ့ကိုတခါတလေအံ့ဩရဒါလည်းဘုန်းကြီးတို့လက်တွေ့ကြုံတယ်ဆရာကဘယ်အချိန်လောက်တုန်းကတပည့်တော်ကိုဘလို့ပြောတာလဲဆိုတော့အော်အဲ့လိုသဘောမျိုးနဲ့ကိုမှတ်ထားတာလားကိုကကောင်းစေခြင်းလို့ဆုံးမလိုက်တာသူကအဲ့ဒါကိုသူအချက်ကွဲတယ်ဆိုတဲ့ပုံစံနဲ့ခံယူထားတယ်ဒီနေ့ထိမဖြောက်ဘူးဆိုတော့အော်ဒါဆိုရင်နောင်လဲကိုတတိထားပြီတော့သူနဲ့ဆိုရင်တတိထားပြီစကားပြောမယ်မလို့ရင်စကားမပြောဘဲနဲ့နေမယ်ဆင်ခြင်လိုက်ရဆရာမလို့ဆုံးပါတယ်မိဘမလို့ဆုံးပါတယ်ဆိုပေမဲ့လည်းတချို့သားသမီးတွေကမိဘတွေကိုပြန်အညှိုးထားတတ်တယ်မယုံမရှိနဲ့ဆုံးမတာကိုဆုံးမတယ်လို့မခံယူဘဲနဲ့အဲ့လိုတတ္တဝါဆိုတာအဝိဇ္ဇာဖုံးလွှမ်းတာကိုမသိမသိတတ်မှုဖုံးလွှမ်းပြတဲ့အပြင်အတ္တဆွဲလဲရှိတာကိုငါလို့ထင်တဲ့မမငါပိုင်တဲ့အရာဖြစ်တယ်အဟံငါသည်အာတမိဖြစ်မေငါဤအတ္တအတ္တသည်ဟောတိဖြစ်စသည်ဖြင့်ငါဥစ္စာငါအတ္တလို့ဆွဲတဲ့အဆွဲကိုဘုရားရှင်ခဏခဏဟောတယ်အဲ့ဒီအဆွဲကတရားမသိသမျှကာလပတ်လုံးရှိတယ်ရှိတဲ့အခါကျတော့ဆုံးမစကားကိုလွယ်လွယ်လက်မခံတဲ့အပြင်အညုအတိတ်အဆွဲအလံတအားကြီးတယ်ဆိုတဲ့သဘောတဘာဝတွေဖြစ်လာတတ်တယ်မကောင်းဘူးအဲ့တော့တရားနာပရိသတ်ကအဲ့ဒါကိုလည်းဆင်ကျင်ထားခဲ့စင်ကြံထားခဲ့ပြီးတော့နောက်ထပ်နံပါတ်9အချက်အပြင်နံပါတ်6အချက်နံပါတ်6အချက်အပြင်ဆိုရင်ကောဒသာမန္တဝါစံနိစ္စာရိတာအမြဲလဲထွက်တတ်တယ်အဲ့ဒီလိုဒေါသဖြစ်စေသောအကြောင်းအရာနဲ့ဆက်တဲ့စကားပဲပြောတတ်တယ်စကားကိုပြေပြေဖြစ်ဖြစ်မပြောတတ်ဘူးကိုယ်ပတ်ဝန်းကျင်မှာစကားလေးတစ်လုံးမပြောလိုက်နဲ့ပတ်ဝန်းကျင်နဲ့အဆုံးမလွတ်တဲ့စကားအထီးအခိုက်အတိုက်အခိုက်မပါတဲ့စကားမပြောတတ်တဲ့သူတွေမကြုံဘူးလားကြုံပါပါဘုရားစကားတစ်လုံးထွက်လိုက်တိုင်းသူကအငေါ်နဲ့အတူးနဲ့ထွက်လာအဲ့လိုမျိုးထွက်လာတဲ့သဘောရှိတာဒေါသဖြစ်စေသောအကြောင်းနဲ့ဆက်တဲ့စကားမျိုးပဲပြောတတ်တယ်တဲ့အဲ့ဒီပုဂ္ဂိုလ်မျိုးတွေဒီအင်္ဂါတွေဒေါဝဆတ္တကရဏောဆုံးမခတ်တဲ့အကြောင်းတရားတစ်ခုပဲဒါကိုလည်းဆင်ခြင်ပြီးတော့ထားခဲ့ဒီတော့အဲ့လိုအပြစ်တရားတွေရှိနေတဲ့အခါကျတော့ပတ်ဝန်းကျင်ကဆုံးမဆရာသမားတော်လောက်ကောင်းကိုမိတ်ဆွေတဲမှာအကြီးအကဲတော်လောက်ကောင်းကိုရဲ့ဆွေမျိုးတဲကအကြီးအကဲတော်လောက်ကောင်းမင်းဒါမှားနေတယ်မင်းမှာဒီအပြစ်ရှိတယ်မင်းစကားပြောရင်ဘယ်လိုမျိုးပြောတတ်တယ်မင်းမျက်နှာအမူအရာအဲ့လိုဖြစ်နေတယ်မင်းသုံးတဲ့စကားလုံးကကြမ်းနေတယ်မင်းသုံးတဲ့စကားလုံးကအကြောင်းအကျိုးမညင်ညွတ်ဘူးမင်းရဲ့အမူအရာတွေကငါတို့ရဲ့အတိုင်းဝိုင်းကိုဂုဏ်သိက္ခာကျစေတယ်အဲ့တော့ပြင်ပါဒီလိုမျိုးအပြစ်ကိုထောက်ပြပြီးပြောတဲ့သောရကပုဂ္ဂိုလ်ဆိုတာလောကမှာရှိတယ်တန်ခါလောကမှာလည်းရှိတယ်မှားနေတယ်ရှင်ပြားမှားနေပါပြီဒီလိုမျိုးပေါ့ရှင်ပြားပြောသွားတဲ့စကားများမှားနေပါပြီရှင်ပြားပြောတဲ့စကားတွေတရားနဲ့မညီပါဘူးဆန့်ကျင်နေပါတယ်စသည်ဖြင့်သောရကပုဂ္ဂိုလ်ဆိုတာရှိပေးရတယ်ဒီတော့မှအမှန်ပြင်ပေးတဲ့သူရှိတော့မှယဉ်ကျေးသောဘုရားအဆုံးအမအတိုင်းတိမ်မွေ့သောပုဂ္ဂိုလ်များကဩမှားသွားသလားဘုရားဒါဆိုပြင်ပါမယ်အပြင်လောကမှာလည်းဩမှားသွားသလားမှားသွားရင်ကျွန်တော်ပြင်ပါမယ်အဲ့ဒီအစင်မရှိပဲနဲ့သူကသောရကပုဂ္ဂိုလ်ကသောဒနာလာပြီးဆိုရင်သောဒကေနသောဒကံပဋိပ္ပရတိကိုယ်ကိုသောရကအပြစ်ထောက်ပြတဲ့ပုဂ္ဂိုလ်ကိုသူကပြန်ပြီးစကြံပတ်ပြုတ်တတ်တယ်အပြစ်ထောက်ပြလိုက်တော့မင်းဒါလေးမှားနေတယ်ခုနပြောတဲ့အတိုင်းခမရကျွန်တော်အမေမလို့လားခမရကျွန်တော်အဖေမလို့လားဒီလိုအဆင့်ပြန်ဖြစ်သွားတယ်သူကစကြံပတ်အမြဲပြန်လုပ်တတ်တယ်အဲ့ဒီအချက်ဟာလည်းပဲဒောဝဆတကရဏောဆုံးမခတ်တဲ့အကြောင်းတရားတစ်ခုပဲအဲ့တော့ဒီအချက်တွေကိုကိုယ်မှမရှိအောင်နောက်ပိုင်းမှာကျင့်ရမယ်ကျင့်စင်တယ်မှာပါလာလိမ့်မယ်နောက်တစ်ပံနံပါတ်6အချက်အဖြစ်သောရကပုဂ္ဂိုလ်ကသောဒနာလာတဲ့အခါသောဒကေနသောဒကံအပတာရီတီပြန်ပြီးတော့သူကအော်မယ်ဟောက်မယ်ကြိမ်မောင်းမယ်
အပြစ်ထောက်ပြလိုက်ရင်သူကပြန်អော်မယ်သူကပြန်ပြီးအပြစ်ပြောမယ်ဥမာရှင်ပြားကကောဘလောက်ရှင်ပြားကကောဘလောက်တော်နေလို့လဲစသည်ဖြင့်ပေါ့သူကပြန်ကြိမ်မောင်းလဲရှင်ပြားကကောဘလောက်ကောင်းနေလို့လဲရှင်ပြားလည်းရုတ်တာပဲအဲစသည်ဖြင့်ပေါ့လူချင်းချင်းဆိုလို့ရှင်ခမောဘလောက်ကောင်းနေလို့လဲအဲအဲ့လိုပြန်ကြိမ်မောင်းတတ်တယ်အဲ့ပြန်ပြီးကြိမ်းမောင်းတတ်တဲ့ဇယိုက်ရှိတယ်သူကတော့ပြောထားတယ်ကျွန်တော်ကိုဆုံးမပါကျွန်တော်ကိုအပြစ်မြင်ပြောပါလို့ပြောတယ်တပြည့်တော်မှာအပြစ်ရှိရင်ပြောပါတပြည့်တော်မှာအာနဲ့ချက်ရှိရင်ထောက်ပြပါလို့ပြောတယ်ဖိတ်ထားတယ်သို့တော်သူ့မှာအဲ့ဒီဇယိုက်ရှိနေတဲ့အတွက်ကြောင့်ကြံသောဆုံးမမြတ်သူတွေကရှောင်တယ်ကြံသောကောင်းသောဇယိုက်ရှိတဲ့သူတွေကသူ့ကိုအပေါင်းအသင်းတော်မလုပ်ဘူးတဲ့မပြောတော့ခုနဘုန်းကြီးမဆုံးမတော့ဘူးရက်ထားလိုက်မယ်သူနဲ့ဆိုရင်စကားကိုဆင်ခြင်ပြီးပြောတော့မယ်လှုပ်လိုက်ရတယ်လို့မျိုးအဲ့ဒီလိုဖြစ်သွားတော့အကျိုးရုပ်တော့ကိုရုပ်တာကိုအမားကိုကိုမသိတော့ဘူးကိုအမားကိုကိုကပြင်မယ်အမားရှိခင်ပြင်မယ်ကံကံကြီးအကျိုးဆိုတာရှိတဲ့အတွက်ကြောင့်မကောင်းသောကံများဖြစ်သွားပြီလားမကောင်းသောကံဖြစ်သွားရင်အပေပေးဆိုတာဖျားဟောထားတာဖြစ်တဲ့အတွက်ကြောင့်အပေမကြအောင်ဆုံးပညာရှိတွေဆုံးမတဲ့အခါနာထောင်တဲ့တာနာထောင်မယ်ပြင်တဲ့တာပြင်ရမှာပဲလို့ယောနီတော်မနတိကာရာရှိဖို့လိုတာကိုအခုတော့သူကပြန်ရံတွေ့တတ်တယ်ပြန်ပြီးချိန်မောင်းတတ်တယ်အဲ့ဒီအချက်မျိုးရှိရင်ဒောဝတ်သတ္တကရဏောဆုံးမခတ်တဲ့သူရဲ့အကြောင်းတရားတစ်ခုပဲဒီလိုပြန်ချိန်မောင်းတတ်တဲ့အဖြစ်နံပါတ်6အချက်အားဖြင့်သောတကတ္တပစ္စာရောပေတိကိုကိုအပြစ်ထောက်ပြတဲ့သူကိုသူကအပြစ်ပြန်တင်တယ်ပရမပြောခဲ့တဲ့အတိုင်းပဲမင်းဒီစကားပြောတာဒီလိုမှားနေတယ်မင်းကလည်းပဲနေရာမှာမင်းဒီလိုမှားတယ်လေသူကကိုယ်အပြစ်တင်တယ်အရှင်ပြားဒီနေရာမှာဒီအကြောင်းအရာလေးကလွဲနေတယ်အရှင်ပြားကိုအမြဲတမ်းမှန်နေလို့လားအရှင်ပြားလည်းပဲနေရာမှာလွဲတယ်လေဒီလိုပြန်ပြီးအပြစ်တင်တတ်တယ်အဲ့ဒီပြန်အပြစ်တင်တတ်တဲ့သဘောတရားဟာလေဒောဝတ်သတ္တကရဏောဆုံးမခတ်တဲ့အကြောင်းတရားတစ်ခုပဲဆင်ခြင်ရမယ်အခုဒါမှတ်သွားရုံပေါ့နံပါတ်6အချက်အဖြစ်အဲ့ဒီလိုအပြစ်ပြန်တင်တတ်တယ်လို့10အချက်အဖြစ်အင်ဉ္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 ပฏิစရတိကိုကိုသောရကလာလို့သောရကပုဂ္ဂိုလ်ကအပြစ်ထောက်ပြပြီးတော့ပြောလာတဲ့အခါမှာကိုကသူပြောတဲ့စကားကိုနောက်ထပ်စကားတစ်မျိုးနဲ့ဖုံးလွှမ်းပလိုက်တယ်ဖုံးလွှမ်းပလိုက်တယ်ဆိုတာကစကားလေးဒီလိုမှားနေတယ်မင်းစကားပြောတာဆင်ကျင်ဆိုသူကအဲ့စကားကိုကျန်တဲ့အရာနဲ့အော်ကျွန်တော်ကိုအမူအရာတွေကတော့ယဉ်ကျေးပါလေကျွန်တော်အမူအရာတွေကယဉ်ကျေးတယ်မလားသူအပြစ်ကနှုတ်နဲ့ပြောတဲ့အမူအရာကြမ်းတဲ့အတွက်ကြောင့်ထောက်ပြတာကိုသူကတခြားစကားနဲ့ဖုံးပလိုက်တယ်ဖုံးပလိုက်ပြန်ဗိဓာကထံအပနာမိတိစကားကိုအပကိုလွှဲပလိုက်တယ်စကားလမ်းကြောင်းပြောင်းပလိုက်တတ်တယ်ဆုံးမလို့ရှင်စကားလမ်းကြောင်းပြောင်းပလိုက်တတ်တယ်အဆုံးမမခံဘူးကောပင်စဒောတင်စအပိစိယံစပါတုကရောတိသူမှာပါနဲ့ပြည့်စုံတဲ့အမျက်ထွက်ခြင်းပြင်းမာခြင်းစိတ်ဆိုးခြင်းကိုထင်ရှားပြုတ်တယ်မေတ္တာမားနေတယ်လို့ပြောတော့ချက်ချင်းဒေါသထွက်တဲ့မျက်နှာကိုထင်ရှားပြတ်တယ်ချက်ချင်းသူ့ကိုစကားတစ်လုံးပြောလိုက်တာနဲ့မျက်နှာပါပြတ်သွားတယ်ပြီးရင်ကိုယ်အမူအရာတွေကအဆအကုန်လုံးချက်ချင်းကိုယ့်ကိုပြန်ဒေါသထွက်ပြီးတော့ပြန်တိုက်ခိုက်တော့မယ့်အတိုင်းအထင်ရှားပြန်ပြတယ်အဲ့ဒီပုဂ္ဂိုလ်မျိုးကပြောစရာရှိရင်ပြောပါဆုံးမစရာရှိရင်ဆုံးမပါဘလောက်ပြောပြောတဲ့တည်င်းသုံးပေါ်ပုံကိုများတရားအတူချင်းပေါ်အချင်းပတ်များနောက်ပိုင်းရှောင်သွားမယ်ရှောင်သွားရင်ကိုအကျိုးရုပ်တယ်အဲ့တော့အဲ့ဒီချက်ကိုလည်းပဲဒောဝတ်သတ္တကရဏောပြောဆိုခတ်တဲ့သူကြီးအကြောင်းတရားတစ်ခုဆိုပြီးတော့မှတ်ထားခဲ့ဒီလိုနဲ့30ပြီးတော့71ကသောရကပုဂ္ဂိုလ်ကသောရဏလာလို့ရှိရင်သူကသောတကေနအပဒါနေနတံပါယတိသောရကပုဂ္ဂိုလ်ကိုကိုယ်ကိုဘယ်လိုဖြစ်တာလဲဒီအကြောင်းကဘယ်လိုဖြစ်သွားတာလဲလို့ပြောတဲ့အခါမေးတဲ့အခါပြည့်ပြည့်စုံစုံပြန်မပြောတတ်ဘူးမပြောကြင်တာလည်းပါတယ်အကြောင်းတရားကိုဒီအကြောင်းကြောင့်ဒီလိုလှုပ်လိုက်တာပါဒီလိုအကြောင်းပြချက်ရှိလို့ဒီလိုဖြစ်သွားတာပါစဖြစ်တဲ့အကြောင်းတရားကဒီလိုပါလို့ပြည့်ပြည့်စုံစုံနဲ့ပြန်ပြီးပြေလည်အောင်ပြန်မဖြေဆိုတတ်ဘူးမပြေချင်တာလည်းပါတယ်အခြေခံကိုကသူကရုံမာတော့အလိုလဲရှိတယ်ဒေါသလည်းထွက်တတ်တာဆိုတော့ပြေဆုံးအောင်ဘယ်တော့မှပြန်မပြောဘူးအဲ့တော့
စကားပြောလို့ရှိရင်တော့ရန်ဆောင်နေတဲ့သဘောမျိုးနဲ့တပြန်ပြီးပြောမှဖြစ်တယ်အဲ့ဒါလေတောဝက်သတ္တကရဏောဆုံးမခတ်ခြင်းရဲ့အကြောင်းတရားတစ်ခုပဲ10ခုအခုတာဆိုရင်17ခုရှိသွားပြီဘယ်နှခုရှိသွား17ခုပါဗျာအဲ့ဒီ17ခုဆိုတဲ့သဘောတရားတွေကလေကိုယ်မှာမသိမသားနဲ့ရှိနေတတ်တယ်ဆိုတော့ပထမနံပါတ်1အဆင့်အနေနဲ့ဒုပ္ပစပုဂ္ဂိုလ်ရဲ့အင်္ဂါတွေကိုပြောတော့တည်တည်ကြကြမှတ်သွားစနစ်အချက်အားဖြင့်ဘိက္ခုယဟန်တိမက္ခီဂုံကျေးဇူးကိုချေဖြတ်တတ်တယ်ပလာတိဂုံပြိုင်တတ်တယ်ဂုံကျေးဇူးဆိုတာလူတစ်ယောက်မှာသူ့ရဲ့ဆံရဆံရယဟန်တော်များဆိုသီလဂုံရှိမယ်တမာတိဂုံရှိမယ်ပညာဂုံရှိမယ်ပြီးရင်သူ့ရဲ့အဲ့ဒီသီလသမာဓိပညာကြောင့်ကြော်စောတဲ့ဂုံရှိတယ်။လူဒီမှာလည်းဒီတိုင်းပဲသူ့ရဲ့ဂုံသိက္ခာလေးရှိတယ်။ရုပ်အစင်းအားဖြင့်တော်လကောင်းအတတ်ပညာအားဖြင့်တော်လကောင်းကိုချင်းစရိုက်အားဖြင့်တော်လကောင်းဂုံလေးရှိကြတယ်။အဲ့ရှိတဲ့ဂုံကိုလူတစ်ယောက်တည်းဒီလိုတော်ပါတယ်ပြောလို့ရှင်အဲ့လောက်လည်းမဟုတ်ပါဘူး။ကျွန်တော်တော်တဲ့အချက်ပဲကြည်တာရုံမာတဲ့အချက်တွေရှိတယ်နော်စသည်ဖြင့်လူတစ်ယောက်ကဂုံကျေးဇူးကိုခြေဖြတ်ပလိုက်တာအဲ့ဒါမြတ်စွာဘုရားကအဲ့ဒီတရားတွေဒီဝတ္တလသူယုတ်တရားထဲမှာလည်းပါတယ်အလုံးသိမ့်ဘူးအခုရှင်မာမောက္ကလမထေရကိုတော်မြတ်ကယဟန်တော်တွေကိုဆုံးမနေတာကယဟန်တည်သူတစ်ပါးကုံကျေးဇူးကိုခြေဖြတ်တတ်တယ်အမှန်တော့တိတ်ခါချတာပေါ့တိတ်ခါချတတ်တဲ့သဘောမျိုးရှိတယ်ပြီးတော့အဲ့ဒီပုဂ္ဂိုလ်ကတခြားသောပုဂ္ဂိုလ်တွေရဲ့အပေါ်မှာဂုံပြိုင်တတ်တယ်ဂုံပြိုင်နေဆိုတဲ့နေရာမှာလည်းပဲပါမန်ပြန်ဆိုင်ကြခြင်းရဲ့နောက်ကိုဆရာသမားကိုဂျေဇုရှိတဲ့သူအဲ့ဒီသူရဲ့ဂုံဂျေဇုကိုခြေဖြတ်ပြီးတော့သူနဲ့ပဲကိုကပခုံးချင်းပဲညီနေသလိုပခုံးချင်းရှင်တယ်ခြေရာချင်းတိုင်းတယ်အဲ့ဒီလိုမတန်မရာလှမ်းတဲ့အစဉ်မျိုးကိုလည်းတရားတွေမှာဟောသလို၎င်းနေပြန်ချင်းနေတဲ့ပလာတဆိုတဲ့သဘောတရားသူယုတ်တရားဒီတရားရှိနေတဲ့ပုဂ္ဂိုလ်ဟာဒောဝသတကရဏောဆုံးမခတ်တဲ့အကြောင်းတရားတစ်ခုပဲနံပါတ်7အချက်သူတပားကုံကျေးဇူးကိုခြေဖြတ်တတ်တယ်အပြိုင်ပြုတ်တတ်တယ်မကောင်းဘူးလို့မှတ်ထားခဲ့73အချက်အပြင်ယဟန်တိအိတုကီဟောတိမစ္စရိမနာလိုတတ်တယ်ဝန်တိုတတ်တယ်မနာလိုခြင်းဝန်တိုခြင်းကိုသူယုတ်တရားလို့မြတ်စွာဘုရားဟောထားတဲ့နေရာရှိတယ်အဲ့တော့ယဟန်ပဲဖြစ်ဖြစ်လူပုဂ္ဂိုလ်ပဲဖြစ်ဖြစ်သစ္စာလေးပါးကိုအမှန်တိုင်းမမြင်လို့အဝိဇ္ဇာဖုံးလွှမ်းနေတဲ့အချိန်လောကစကားနဲ့ပြောမယ်ဆိုမသိပဲနဲ့မိုင်မဲနေတဲ့အချိန်တနည်းအားဖြင့်ကိုယ်အကျိုးပဲစဉ်းစားနေတဲ့အချိန်အဲ့ဒီအချိန်မှာမနာလို့အိတ်တာမစ္စရိယဝန်တက်တယ်ဝန်တိုခြင်းအိတ်သဆိုတဲ့သဘောတရားညူဆူတယ်ဆိုတာအပြစ်မြင်တာဘာဖြစ်ဖြစ်သူညူဆူနေတာအလိုမကျနိုင်ဘူးမစ္စရိယကဝန်တိုနေတာအဲ့ဒီဝန်တိုခြင်းသဘောတရားတဲ့အစင်းနဲ့ပတ်သက်လို့လည်းဝန်တိုတယ်လက်လာဘနဲ့ပတ်သက်လို့လည်းပဲဝန်တိုတယ်မစ္စရိယတရားတွေကြောင့်လာဘမစ္စရိယကုလမစ္စရိယဝန်နာမစ္စရိယစသည်ဖြင့်မစ္စရိယတရားတွေဟာအပေကိုကြစေတယ်ဒီတရားနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်မျိုးဆိုရင်ဆုံးမခတ်တယ်ဒီတော့အိတ်တာမစ္စရိယနဲ့ပြည့်စုံနေပြီဆိုရင်တတိထာအဲ့ဒါဒီဒောဝသတကရဏောဆုံးမခတ်တဲ့အကြောင်းတစ်ခုပဲဒါကိုနံပါတ်73အားဖြင့်မှတ်ထားမယ်။နံပါတ်14အားဖြင့်တထောဟောတိမာယာဝီလှဲ့ပတ်တတ်တယ်။ဆင်းလဲတတ်တယ်လှဲ့ပတ်တတ်တယ်။အဲ့တော့မာယာသာထေယလို့လည်းခေါ်တယ်။ဒီမှာတထောဟောတိမာယာဝီဆင်းလဲခြင်းလှဲ့ပတ်ခြင်းလှဲ့ပတ်ခြင်းဆင်းလဲခြင်းအတူတူပဲပေါ့ကောက်ကျစ်တယ်။ကောက်ကျစ်တဲ့သဘောတရားတည်စကုစီယာနဲ့စကားတစ်လုံးပြောမယ်။စကားတစ်လုံးနှိုက်မယ်။ကိုယ်ချီကျူးလိုက်မယ်ဒါမှမဟုတ်ကိုယ်ကိုကိုဒေါသထွက်အောင်လုပ်လိုက်တယ်ကိုကဒေါသထွက်သွားတဲ့အခါကျလို့ရှင်သူကအဲ့ဒီအချက်ကိုဒေါသထွက်အောင်တမင်ဆွပေးပြီးတော့ထွက်လာတဲ့ဒေါသအနေထားမှာသူကအဲ့ဒါကိုနင်းပြီးကိုသိခါကိုချတ်တတ်တယ်ကိုကိုအနိုင်ယူတတ်တယ်အဲ့တော့သူကချီကျူးရင်လည်းသူဘာသဘောနဲ့ချီကျူးမှန်းကိုနားလည်လို့မရအောင်သူကလှက်ပတ်တတ်တယ်ဆင်းလဲတတ်တယ်သူကကဲရပြီဆိုရင်လည်းဘာသဘောနဲ့ကဲရတာလဲစင်စားအပ်ခတ်တယ်လောကကြီးမနှနေဘူးလားစကားတွေလည်းမပြောကြဘူးလားစကားအမျိုးမျိုးလည်းနားမထောင်ရဘူးလားပြုံးပြနေပေမဲ့လို့ပြုံးကျင်လို့ပြုံးနေတာမှကောက်ချက်ချလို့မရ
မဲ့ပြလိုက်ပင်မဲ့လေဘာကြောင့်မဲ့ပြတယ်လို့ကောက်ချက်ချလို့မရဘူးအဲ့တော့ပြုံးပြတိုင်းလဲကိုယ့်ရဲ့လူရင်းဟုတ်ချင်မှဟုတ်တာမဲ့ပြတိုင်းလဲဒါကိုယ့်ကိုဒေါသထွက်စေတဲ့နေရာမှာဒေါသထွက်ယုံလောက်မဲ့ပြတာဖြစ်ချင်မှဖြစ်တာထွက်လာတဲ့ဒေါသကိုနင်းပြီးတော့မှသူအနိုင်ယူဖို့အချက်တစ်ချက်ရှိနေတတ်တယ်ဒါကြောင့်တတိထားဖို့အချက်တစ်ချက်ကိုယ့်ဘက်ကစဉ်းစားရမယ်အဲ့ဒီလိုလူမျိုးနဲ့တွေ့ပြီဆိုရင်လည်းပဲအဲ့ဒါဒေါဝသတ္တကရဏဆုံးမခတ်တဲ့အကြောင်းတရားတစ်ခုဖြစ်နေတယ်။ကို့မှာလည်းအဲ့ဒါမရှိစေနဲ့။သူများမှာအဲ့ဒါမျိုးရှိနေပြီ။လှက်ပတ်ဆင်းလဲတဲ့သဘောမျိုးရှိနေပြီဆိုရင်သတိထားပြီးတော့ရှောင်ရတယ်။ဒါနံပါတ်14အချက်အားဖြင့်လှက်ပတ်တတ်တယ်၊ဆင်းလဲတတ်တယ်။15အချက်အားဖြင့်ထတ်တော်ဟောဒီအတိမာနေခတ်မာတယ်။မာနအလွန်ကြီးတယ်။ခတ်ထန်တဲ့ပုဂ္ဂိုလ်ပြောဘူးတယ်မလားစကားပြောရင်အေးဆေးဆေးပြောမှမပြောဘူးဆုံးမစကားပြောလိုက်ပြီဆိုချက်ချင်းမောင်းမောင်းမာမာခက်ခက်ထန်ထန်စကားလုံးကအစကြမ်းကြမ်းတန်တန်ပြန်ပြောလေပြောထားရှိတယ်လူတွေရှိတယ်အဲ့ဒီသဘောနဲ့ပြည့်စုံရင်ထတ်တာအတိမာနကြောင့်မာနအရန်ကြီးလုံးအားကြီးတယ်လူကြီးပင်မဲ့လို့လူကချမ်းသာတာဆင်းရဲတာနဲ့မဆိုင်ဘူးဆင်းရဲနေပေမဲ့လို့လည်းနည်းနည်းမှအထိမခံပဲနဲ့စကလုံးလည်းအတင်မခံပဲနဲ့မျက်စုံထိုးကြည့်တာတော့မျက်လုံးလေးနဲ့ကြည့်မိတာတော့မခံနိုင်အောင်အတိမာနဖြစ်တဲ့သူခတ်မာတဲ့သူတွေရှိတယ်အဲ့လိုပုဂ္ဂိုလ်မျိုးဟာဒေါဝသတ္တကရဏောဆုံးမခတ်တဲ့အကြောင်းတရားနဲ့ပြည့်စုံနေတဲ့သူဒါလည်းဆင်ခြင်ဖို့အတွက်မှတ်ထားခဲ့15ချက်နံပါတ်16အချက်အားဖြင့်တန်ဒိဋ္ဌိပရာမာတိဟောတိအာဒာနကာဟိဒုပတိနေသက်ကိသူယူထားတဲ့အယူအဆတစ်ခုအဲ့ဒီအယူအဆတစ်ခုကိုသူဆွဲလန်းလုံးအားကြီးတယ်မြဲမြံစွာစုပ်ကင်ထားတတ်တယ်စွန့်နိုင်ခဲ့တယ်တစ္ဆာလေးပါအမှန်တရားကလွဲလို့ကြံသောအရာတွေသည်ပုဂ္ဂိုလ်ဆွဲအတ္တဆွဲတွေနဲ့ဖြစ်နေတတ်တဲ့အရာတွေကြီးပဲကိုမိသားစုနဲ့သူမိသားစုဆိုလို့ရှိရင်ပฏิပက္ခဖြစ်လာရင်ဘယ်မိသားစုမှန်လဲပြောလဲကိုမိသားစုမှန်လဲပဲပြောတယ်တကယ်တဘာဝကြကြရင်ကျင်းမှုအစဉ်အလာတွေရစီမင်းဥပဒေတွေအရကြည့်လိုက်တဲ့အခါမှာကိုမှန်တယ်ပြောတိုင်းမမှန်တာတွေမတွေ့ရဘူးလားမတွေ့ရပါဘူးကိုသားနဲ့သူ့သားနဲ့ယံဖြစ်ရင်ဘယ်သူသားမှန်လဲအဲ့ဒီလိုအရာမျိုးတွေရှိရင်သူကသူ့ဘာသာသူမှန်တယ်ထင်ထားတဲ့အရာတွေကလွဲနေရင်တော့စွန့်လွတ်ခဲ့တယ်အဲ့လိုစွန့်လွတ်ခဲ့တဲ့အခုတရားနာပရိသတ်ကိုဘုန်းကြီးကစကားတစ်ခုပြောမယ်ကိုအများတမ်းမမှန်ဘူးတရားနာပရိသတ်ဆိုတချို့တလေကကိုအမြဲမမှန်လို့ဘသူကမှန်အမှတော့ဒီလိုလှုပ်ချင်တဲ့သူပါလာတတ်တယ်အဲ့ဒါကသူ့အယူအဆကိုစွန့်နိုင်ခဲ့သောပုဂ္ဂိုလ်များသွားမဆုံးမနဲ့တဲ့ဒောဝသတ္တကရဏဆုံးမခတ်တဲ့အကြောင်းနဲ့ပြည့်စုံတယ်ဒီတော့အင်္ဂါ16ပါအချက်16ချက်အဲ့ဒီ16ချက်သောအကြောင်းတရားတွေနဲ့ပြည့်စုံနေတဲ့သူသည်ဒောဝသတ္တကရဏဆုံးမခတ်တဲ့အရာနဲ့ပြည့်စုံနေတဲ့သူလို့နံပါတ်1ပထမပုဂ္ဂိုလ်ကိုမှတ်ထားလိုက်သဘောပေါက်လားဒါဆိုရင်အရှင်မောဂလံမထေရကိုတော့မြတ်ကငါရှင်တို့နောက်ထပ်တဦးကတော့သူကတပည့်တော်ကိုပြောကြပါတပည့်တော်ကိုအပြည့်ရှင်ဆုံးမကြပါလို့ဖိတ်မထားဘူးတဲ့ဖိတ်မထားပေမဲ့လို့သူကအစကတည်းကသူ့ရဲ့ပင်ကိုယ်တဘာဝကိုကရုံမာတဲ့အလိုမရှိဘူးသူကတောဝသတကုံနဲ့ပြည်စုံပြီးတော့နေတယ်အဲ့လိုပြည်စုံပြီးတော့ခမောတိခန့်တတ်တယ်အစကတည်းကတိခန့်တတ်တယ်သူပရခိနာဟိအနုသာဒနိဆုံးမတဲ့ဇကာကိုလည်းယိုသေးစွာနားထောင်တတ်တဲ့သဘောလေးသူ့မှာရှိပြီးသားသူကဆုံးမပါလို့မပြောပေမဲ့တပြမစာရီအတူတရင်သုံးတဲ့ပုဂ္ဂိုလ်တွေကဩသူကသဘောကောင်းတယ်သူ့မှာစရိုက်ကောင်းတယ်ဒါကြောင့်မှားသွားမှာစိုးလို့အပြစ်ကလေးတွေသူ့ဆိုရင်ဆုံးမတင်တယ်ဒီလိုလူကပေါင်းတင်တယ်စသည်ဖြင့်အတူနေတဲ့သူတွေကသတ်မှတ်သွားတာပဲတဲ့သူကတော့ဆုံးမပါလို့ပြောထားတာမဟုတ်ဘူးသို့တော့သူ့ရဲ့ဇယိုက်ကလေးကိုကရင်ကျေးလိမ်မာပြီးတော့တောဝဆခုံနဲ့ပြည့်စုံနေတဲ့အတွက်ကြောင့်အဲ့ဒီပုံကိုမျိုးကိုကြံတဲ့သူတွေချစ်တယ်ကြံတဲ့သူတွေဆုံးမဖို့အစဉ်သိရှိတယ်ကိုယ့်ကိုစောင့်ရှောက်ချင်တဲ့သဘောရှိတယ်ပေါင်းတင်ချင်တဲ့သဘောရှိတယ်ဒီတော့ကိုအကျိုးမရုပ်ဘူးပေါ့အဲ့ဒီအကျိုးမရုပ်စေတဲ့အချက်တွေရှိတဲ့နေရာမှာနံပါတ်1နပါပိစောဟောတိ
နာပါပိကာနံအိသာနံဝတံကတောရုပ်မာတော့အလိုမရှိဘူးပထမပြောခဲ့တဲ့အချက်16ချက်ကပြောင်းပြန်ပြီအဲ့တော့ကောင်းတဲ့သူရဲ့ဇယိုက်ကလေးတွေကိုလည်းဒါနာတော့အပြင်မှတ်ထားလိုက်တစ်ကရုပ်မာတော့အလိုမရှိဘူးနှိမ့်အပြင်အဲ့ဒီပုဂ္ဂိုလ်ကမိမိကိုယ်ကိုယ်ကိုလည်းမချီးမြှောက်တတ်ဘူးသူတစ်ပါးကိုလည်းမကဲ့ရက်တတ်ဘူးဒါကောင်းသောဇယိုက်နံပါတ်3အချက်အပြင်ဒေါသမထွက်တတ်ဘူးပြီးတော့ဒေါသရဲ့လွှမ်းမိုးမှုကိုသူမခံရဘူးနံပါတ်4အချက်အပြင်ဒေါသမထွက်တတ်ဘူးပြီးတော့အဲ့ဒီဒေါသကြောင့်ဖြစ်လာတဲ့ရန်ညှိုးခွဲခြင်းသူမှမရှိဘူးနံပါတ်5အချက်ဒေါသလည်းမထွက်တတ်ဘူးဒေါသကြောင့်ဖြစ်စေမဲ့အစွဲထားခြင်းတွေအစွဲကြီးခြင်းတွေသူမှမရှိဘူးနံပါတ်6အချက်အပြင်ဒေါသမထွက်တတ်ဘူးပြီးရင်ဒေါသနဲ့ဆက်တဲ့စကားကိုလည်းမပြောတတ်ဘူးနံပါတ်9အချက်ကိုယ်ကိုအပြစ်ထောက်ပြပြီးတော့ဆုံးမလာတဲ့သူတွေရှိရင်ကိုယ်ကိုအပြစ်ထောက်ပြတော့သူနဲ့ဆန့်ကျင်ဘက်မှာပြုတ်တတ်ဘူး။နံပါတ်8အချက်အဖြစ်အဲဒီလိုကိုယ်ကိုအပြစ်ပြဆုံးမလာတဲ့သူရှိလို့ရှိရင်ပြန်ပြီးမကြိမ်မောင်းတတ်ဘူး။နံပါတ်9အချက်အဖြစ်ကိုယ်ကိုအပြစ်ပြဆုံးမလာရင်ကိုယ်ကသူ့ကိုတဖန်ပြန်ပြီးအပြစ်ပြန်တင်တတ်တဲ့အလေအထားကိုမှမရှိဘူး။နံပါတ်10အနေအားဖြင့်သူကကိုယ်ကိုအပြစ်ထောက်ပြလာပြီဆိုရင်ကိုယ်ကသူကိုတခြားစကားလွှဲလိုက်တာတို့တခြားစကားအကြောင်းကိုပြောလိုက်တာတို့မလုပ်ဘူးရိုးရိုးတည်တည်ပဲနာနေလိုက်မယ်ပြီးရင်အမျက်ထွက်ခြင်းမလွမ်းမိုးဘူးထင်ရှားမပြဘူးဒေါသထွက်တာလည်းမမြင်ရဘူးအမျက်ထွက်တာလည်းမမြင်ရဘူးတိမ်မွေ့နေလိုက်မယ်နံပါတ်7အချက်အပြင်ဆုံးမတဲ့သူကဆုံးမလာရင်သူကအဲ့ဒီပုဂ္ဂိုလ်ကိုအကျိုးအကြောင်းခိုင်ခိုင်လုံလုံပြေးလဲအောင်ပြန်ပြီးပြောတတ်တယ်နံပါတ်7အနေအထားအပြင်အဲ့ဒီပုဂ္ဂိုလ်မျိုးဟာသူတစ်ပါးကိုဂုံကျေးဇူးကိုလည်းမချေဖြတ်တတ်ဘူးအပြိုင်အဆိုင်မလုပ်တတ်ဘူးနံပါတ်13အနေအားဖြင့်မနာလိုအိတ်တာမစ္စရိယမရှိဘူး14အနေအထားဖြင့်လှက်ပတ်ဆင်းလဲတဲ့သဘောမျိုးမရှိပဲရိုသားဖြောင့်မတ်တယ်နံပါတ်15အနေအထားဖြင့်ခတ်ထန်ခြင်းလည်းမရှိဘူးမာနလည်းမကြီးတတ်ဘူးနံပါတ်16အနေအထားဖြင့်ဆိုရင်သူမှားနေရင်မှားတယ်လို့ပြောတဲ့အယူကိုဆုံးလို့လိုက်ကိုလွယ်ကူတဲ့သဘောရှိတယ်။အဲ့ဒီအင်္ဂါ16ပါးနဲ့ပြည့်စုံလို့ရှိရင်တော့သူကဆုံးမလွယ်တဲ့ပုဂ္ဂိုလ်ရဲ့အကြောင်းတရားတွေနဲ့ပြည့်စုံတယ်လို့အရှင်မမောက္ကလမထေရကိုလိုမြတ်ကြီးကညာတော်တွေကိုဆုံးမပုဂ္ဂိုလ်နှစ်ခုရှိမသားဘူးလား။ရှိသွားပြီ။နှစ်ခုရှိသွားတဲ့အခါကျတော့အခုနှလုံးသွင်းရမယ့်အဆင့်ကိုရောက်တယ်။နှလုံးသွင်းရမယ့်အခါကျတော့အတ္တနာဝအတ္တာနံအေဝံအနုမင်းနိတ္တပံကိုဘာသာကိုပဲကိုကိုကိုပြန်ပြီးတော့သောတနာရမယ်အပြစ်ကိုပြန်ကြည့်ရမယ်ကြည့်လိုက်တဲ့အခါကျတော့ကိုဘာသာကိုကြည်ရင်းနဲ့ဘာဖြစ်လဲငါသည်ယုံမာတဲ့အလိုရှိတဲ့သူလားယုံမာသောအလိုတို့ရောက်နေပြီလားအဲ့လိုများယုံမာတဲ့အလိုရှိမယ်ယုံမာသောအလိုတို့လည်းလိုက်တတ်တယ်ဆိုလို့ရှိရင်လောကမှာရှိတဲ့ပုဂ္ဂိုလ်တွေကအယံမေပုဂ္ဂလောအပ္ပိယောအမနာဘောလူတွေသည်ငါကိုချစ်တော်မှာမဟုတ်ဘူးငါနဲ့ပတ်သက်လို့သူတို့ဝမ်းမြောက်ဝမ်းသာရှိကြမှာမဟုတ်တော့ဘူးသူတို့ဝမ်းမြောက်ဝမ်းသာကိုနဲ့တွဲနေရတဲ့အတွက်ကိုနဲ့ရှိတဲ့အတွက်ကြောင့်နှစ်သက်ဝမ်းမြောက်ခြင်းရှိကြမှာမဟုတ်ဘူးလို့ကိုကိုကိုဆုံးမအဲ့ဒီလိုဆုံးမပြီးတော့လူမုန်းလိမ့်မယ်ပေါ့ငါမှာအလိုဆိုးရှိရင်လူမုန်းလိမ့်မယ်အလိုဆိုးရှိရင်လူတွေရဲ့စိတ်နှလုံးကိုမွေ့လျော်ဖို့မဖြစ်စေနိုင်တော့ဘူးဒီတော့အလိုဆိုးရှိနေသလားလို့ကြည့်လိုက်တော့ရှိနေတယ်လို့သိသွားတယ်တခါတခါတတိလွင့်ဖြစ်မလာဘူးလားဖြစ်လာတဲ့အခါအလိုဆိုးအော်ငါမှာအလိုဆိုးဖြစ်နေပါလားဖြစ်နေတဲ့အခါကြလို့ရှင်သူကအော်ဒီတရားရှိနေတဲ့အတွက်ကြောင့်သူများတွေကိုယ့်အပေါ်မှာအပြစ်မြင်လိမ့်မယ်လူချစ်နတ်ချစ်မဖြစ်တော့ဘဲနဲ့လူမုန်းလိမ့်မယ်သိရတဲ့အခါနာပါပိဆောပဝိတာမိနောင်နောင်ရုပ်မာတော့အလိုမရှိစေရဘူးလို့ဆုံးမနာပါပိကာနအိသာနဝတံကတောယုံမာတော့အလိုတို့လဲမလိုက်เสียရတော့ဘူးလို့စိတ်တန်စိတ်ကိုဥပါဒေတပံဖြစ်စေအပ်၏စိတ်မှာစောက်တည်တာတတိယအချက်ကပထမပုဂ္ဂိုလ်နှမျိုးကိုပြောပြီးသွားတော့အခုတစ်ချက်ကကိုယ်စိတ်မှာစောက်တည်ရမယ့်အဆင့်ကိုရောက်သွား၏ဒီ16ချက်သာရှိရင်ယုံမာတော့16ချက်ရှိမယ်ဆိုရင်ကိုယ့်ကိုလူတွေဒီချစ်မှာမဟုတ်ဘူးလူတွေရဲ့စိတ်နှလုံးကိုမွေးလျော်စေမှာမဟုတ်ဘူးဒါကြောင့်ငါသည်အဲ့ဒီယုံမာသောတရားများသူတစ်ပါးတွေကိုယ့်ဘဝမှာမချစ်စေသောအရာများမရှိအောင်ကျင့်မယ်။မြင်လိုက်တဲ့အခါကို
ို့မှာဒီသဘောတရားသွားပြီးတော့မြင်လိုက်တဲ့အခါနောက်နောက်ဒီတရားမျိုးမရှိစေရဘူးအဲ့ဒီတရားမျိုးငါမှမရှိစေရလို့စိတ်ကိုစောက်တည်လိုက်တယ်ဒါတော့ကိုကအမျက်ထွက်တတ်တယ်ဆိုလို့ရှိရင်လည်းအမျက်ထွက်တတ်တဲ့သူမဖြစ်စေရကိုကကိုဂုံကိုပဲကိုဖော်ပြီးတော့သူတစ်ပါးကိုရှုတ်ချတတ်တယ်ဆိုရင်နောက်နောက်ကိုဂုံကိုကိုဖော်တဲ့သူမဖြစ်စေရသူတများကိုကဲ့ရဲ့တဲ့သူမဖြစ်စေရသူ့ကိုသူဆုံးမမယ်ဒါဆုံးမမယ်ကျင့်ရမယ်ကျင့်စဉ်ပထမကျင့်စဉ်ပဲကိုစိတ်ကိုကိုစောက်တည်သွားတယ်အမျက်ထွက်တတ်တဲ့သူမဖြစ်စေရဘူးပြီးရင်အမျက်တရားဒေါသလွှမ်းမိုးခံရတဲ့သူမဖြစ်စေရစိတ်ကိုစောက်တည်တယ်နံပါတ်၄အချက်အားဖြင့်လည်းပဲအဲ့သူများကိုရန်ညှိုးပြန်ဖွဲ့တတ်တဲ့သဘောမရှိစေရနံပါတ်၅အချက်အားဖြင့်အစွဲကြီးတဲ့သူမဖြစ်စေရနံပါတ်၆အချက်အားဖြင့်ဒေါသနဲ့ဆက်တဲ့စကားပြောတဲ့သူမဖြစ်စေရနံပါတ်၇အနေထားအားဖြင့်ကိုယ့်ကိုအပြစ်ပြောပြတဲ့အပြစ်ထောက်ပြတဲ့ပုံကိုမျိုးကိုစန့်ကျင်ဘက်ပြန်ပြုတဲ့သူမဖြစ်စေရ။နံပါတ်၈အနေထားအဖြစ်ကိုယ့်ကိုကောင်းစေချင်လို့အပြစ်ထောက်ပြတဲ့သူကိုပြန်ပြီးချိန်မောင်းခြင်းပြန်ပြီးတော့ရိုင်းရိုင်းဆိုင်ဆိုင်ပြောခြင်းအဲ့လိုလုပ်တဲ့သူမဖြစ်စေရ။အဲ့တော့သူ့ကိုသူပဲပြန်ပြီးသူ့စိတ်ကိုသူကောင်းအောင်ပြန်ဆောက်တည်သွားတယ်။အော်အပြစ်ပြန်ပြောတဲ့သူမျိုးလည်းမဖြစ်စေရ။စကားကိုမတီးမတန့်နဲ့လမ်းကြောင်းလွှဲပြောတတ်တဲ့သူလည်းမဖြစ်စေရပြီးလို့ရှိရင်ဒီလိုသူပြောတဲ့စကားကိုပြေးပြေးလဲလဲပြန်ပြောတတ်တဲ့သူမျိုးပဲဖြစ်စေရမယ်မပြေးမလဲပြောတတ်တဲ့သူမျိုးမဖြစ်စေရပြီးရင်သူများဂုံကျေးဇူးကိုချေဖြတ်တတ်တဲ့သူမဖြစ်စေရသူများနဲ့ပြိုင်ဘက်လှုပ်ချင်တဲ့သူမဖြစ်စေရမနာလိုဝန်တိုရှိတဲ့သူမဖြစ်စေရဆင်းလဲကောက်ကျစ်တတ်တဲ့သူမဖြစ်စေရပြီးရင်ခတ်ထန်တဲ့သူမဖြစ်စေရအလွန်မာနကြီးတဲ့သူမဖြစ်စေရပြီးရင်ကိုမှားနေရင်လဲကိုအယူကိုမစွန့်လွတ်နိုင်တဲ့သူမျိုးမဖြစ်စေရလို့တတိယအရှင်မမောက္ကလမထေရကိုရောမြတ်ဆုံးမတော့ကိုစိတ်ကိုစောက်တည်ရမယ်နေအဲ့ဒီကိုစိတ်ကိုကိုစောက်တည်ပြီးသွားပြီဆိုလို့ရှိရင်ဒုတိယကျင့်စဉ်အားဖြင့်အရှင်မမောက္ကလမထေရကိုရောမြတ်ကြီးကငါရှင်တို့အဲ့ဒီလိုကိုကိုကိုပြန်ဆန်းစစ်တဲ့အခါဥပမာအားဖြင့်အမျက်ထွက်တတ်တဲ့သဘောကိုမှတွေ့ပြီဆိုရင်အော်ဒါအာကုတ္တူအဲ့ဒီအာကုတ္တူတရားကိုပယ်မှဖြစ်မယ်ဆိုပြီးတော့ပယ်ဖို့ကြိုးစားလိုက်တယ်အခုတရားနာပရိသတ်တို့တခါတရားမှာဒေါသမထွက်ဘူးလားမှန်ပါပါကိုဒေါသကိုကိုပြန်ပြီးတော့တိလိုက်တဲ့အချိန်မရှိဘူးလားမှန်ပါပါရှိလိုက်တဲ့အခါကျရင်ဒေါသသည်မကောင်းသောတရားဖြစ်တယ်ဒေါသသည်အပေကြစေတယ်။အော်ဒီဒေါသပယ်မှဖြစ်မယ်ဆိုတော့ဒေါသကိုဘာသာကိုညှိချလိုက်။အဲ့ဒါနံပါတ်၄အားဖြင့်ကျင့်စဉ်နှစ်ပါးမှာဆိုရင်ဒုတိယကျင့်စဉ်ပထမကိုယ့်ကိုယ်ကိုစိတ်ကိုစောက်တည်ထားပြီ။အခုအဲ့ဒီအာဟုသူတွေကမထင်မှတ်ပဲနဲ့ပေါ်ပေါ်လာတယ်။ပေါ်လာတဲ့အခါပယ်ပလိုက်မယ်။အဲ့တော့ပယ်ပလိုက်ပြီ။ပယ်ပလိုက်တဲ့အခါကျတော့ငါရှင်တို့ဘာနဲ့တူတယ်လဲဆိုတော့တဲ့။အမျိုးသားငယ်အမျိုးသမီးငယ်လေးတွေဟာလှကြတဲ့အခါမှန်ကြည့်တယ်။အဲ့ဒီမှန်ကြည့်တဲ့အခါသူ့မျက်နာမှာညူမှုံတော်၎င်းအညစ်အကြေးတော်၎င်းရှိပယ်ပလိုက်ရတယ်။ဒီလိုပယ်လိုက်တဲ့အချိန်ကျရင်အော်ညူတော်၎င်းဖုံတော်၎င်းအညစ်အကြေးတော်၎င်းမရှိတော့ပါလားလို့သူ့မျက်နာကိုသူကြည့်ပြီးတော့ဝမ်းမြောက်စိတ်ဖြစ်တယ်။ဒီတိုင်းပဲငါရှင်တို့အခုပြောပြသွားတဲ့ညစ်ထေးစေသောဒုဗ္ဗစပုဂ္ဂိုလ်ဖြစ်စေတဲ့အကြောင်းတရား16ပါးအဲ့တရားတွေကိုညူမုံလိုသဘောထားအပြစ်လိုသဘောထားပြီးတော့ကိုယ်စိတ်ထဲမှာကိုယ်မှန်ကြည့်တယ်လို့ပြန်ကြည့်ကြည့်လိုက်လို့ခုနလိုအပိ္ပ္ပဆဆိုတဲ့အလိုဆိုးသမားအလိုဆိုးကိုယ်မှာရှိနေတယ်လို့မှန်ကြည့်တယ်လို့မြင်လိုက်ပြီမြင်လိုက်တဲ့အခါဒီအလိုဆိုးသည်အာကုတ္တတရားဖြစ်တယ်အဲ့ဒီအာကုတ္တကိုပယ်ရမယ်ဆိုမှန်ကြည့်ပြီးပယ်လိုက်တယ်လို့ပယ်လိုက်ပါအဲ့ခါမှာအော်ငါမှာအပိ္ပ္ပဆတရားမရှိတော့ဘူးအလိုဆိုးမရှိတော့ဘူးဖြောင့်မတ်တဲ့အလိုသာရှိတယ်ဖြူစင်တဲ့အလိုသာရှိတယ်လို့သိလိုက်ရင်အဲ့ဒီတရားဖြင့်ပီတိပါမောက္ခနဲ့ဆက်ပြီးတော့နေသွားနိုင်အောင်ကြိုးစားဒုတိယကျင့်စဉ်စိတ်ညစ်တယ်ဆိုတာလည်းမရှိဘူးလားစိတ်ညစ်ရင်ကိုယ့်ကိုယ်ကိုပြန်ပြီးတော့စဉ်းစားကြည့်အဲ့ဒီ16ချက်မှာတစ်ခုခုသွားညင်းနေလေဒါကြောင့်လဲဆိုတော့ကြိုးစားတိုင်းအမြဲတမ်းဖြစ်နေကြလားကိုမဖြစ်တဲ့အချိန်မှာသူတစ်ပါးဖြစ်နေတာကိုဝမ်းသာပေးဖို့ခတ်တတ်တယ်။က
ကိုကကြတော့အဆင်မပြေဘူးအဆင်မပြေဘူးအဆင်မပြေတာတွေပဲဖြစ်သူကကြတော့အဆင်ပြေတယ်အဆင်ပြေတယ်ရှောက်တဲ့လမ်းချင်းကလည်းအတူတူအရေးချင်းကလည်းအတူတူဒါပေမဲ့ကံတွေမတူတာကို तू လက်မခံနိုင်ဘူးပြစ်စုံပံကံလည်းမတူအရေးချင်းတူတယ်အလုပ်တူတယ်ဒါပေမဲ့မျက်နှာထားအတူမှမတူဒါထုတ်ပြောတဲ့စကားလုံးကအတူမှမတူလားမျက်နှာထားကနှစ်ယောက်မှာအရှိတက်သွားတဲ့သူကမျက်နှာကပြုံးတဲ့နေရာမှာပြုံးတတ်တယ်တည်တဲ့နေရာမှာတည်တတ်တယ်ဒီဘက်ကတယောက်ကပြုံးရမှန်နေရာမှာမဲ့မွေးကြတဲ့ကဒီမျက်နှာဒီတိုင်းပဲနေတတ်တယ်လို့စင်ကြေးပေးတယ်မပြင်းဘူးအဲ့တော့အရေးချင်းတူတယ်အလုပ်တူတယ်ဒါပေမဲ့ရှေ့ရောက်သွားတာမတူတော့ဘူးဖြစ်သွားအဲ့တော့ तू ကသူ့ကိုယ်သူပြန်ကြည့်တယ်ငါဘာအားနည်းနေလဲငါဒီမလိုအပ်ဘဲနဲ့မျက်နှာကြီးတင်းတင်းထားတယ်အဲ့ဆို तू ကဒါငါအတွက်အနောက်ရှက်အဟံတားပဲပယ်ပလိုက်မှဖြစ်မယ်ပယ်လိုက်တယ်ပြုံးတဲ့နေရာပြုံးတယ်ပြုံးလို့ရအောင်ကျင့်အဲ့တော့သူ့ရဲ့ပြုံးခြင်းကလက်လာပါတပါဖြစ်လာစကားကိုယဉ်ကျေးစွာပြောတတ်ခြင်းကလည်းသူ့ရဲ့လက်လာပါတပါဖြစ်အရေးချင်းတူတယ်ဘွဲ့တူတယ်အလုပ်တူတယ်ဒီဘက်ကပြည့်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 ချေချေငန်ငန်စကားပြောတတ်တယ်ဒီဘက်ကတယောက်ကတူတူအိုးပေါက်ပြောတယ်အဲ့ဒီနှစ်ယောက်ရှေ့ကိုပြည့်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 ပြောတဲ့သူကရောက်ကိုဘာသာကိုညံ့နေတာတွေကိုကိုပြန်မကြည့်ဘူးကိုရဲ့အပြစ်ကိုကိုပြန်မကြည့်ပဲနဲ့ရှစ်တက်သွားတဲ့သူပျက်စီးရပျက်စီးချောင်းလိုက်လုတ်တယ်မနာလိုအိတာမစ္စရိယမွေးတယ်မွေးလိုက်တော့ကိုအညက်ကြီးကိုကိုပြန်မကြည့်ဘူးနေတိုင်းတော့မှန်မကြည့်ဘူးလားမှန်ပါဗျာမှန်တယ်မှာကြည့်တဲ့အခါကိုကိုကိုလှမနေခြင်းဘူးလားမှန်ပါဗျာမလှလှအောင်ဖို့တင်တာတွေဖို့တာပဲမလားမှန်ပါဗျာအေးကိုစိတ်ကိုကြတော့အဲ့လိုပြန်ကြည့်ဖို့ပြက်ကွက်နေကြစိတ်ဆင်းရဲတယ်ဆိုတာအဲ့လိုမျိုးပေါ့ကိုပြင်ရမယ့်အရာတွေကြတော့လည်းမပြင်ဘူးတခါတည်းသူတို့ကအချလောင်းဆိုပြီးတော့လိုချင်တာတွေအကုန်ရသွားကြတဲ့သူတွေကြီးပဲပေးစားမရတယ်ဆိုတဲ့အရာတော့မစင်စားကြဘူးရင်းနေရတယ်ဆိုတဲ့အရာကမစင်စားကြဘူးတထောင်တန်ပစ္စည်းကိုတရားနဲ့ပေးဝယ်လို့ရလားမရပါဘူးဒါအရှင်းဆုံးအဖြေပဲတထောင်တန်လောက်မှန်းထားပြီးတော့တရားပဲရင်းနေနေလို့ကတော့မရနိုင်ဘူးပေါ့အဲ့တော့ကိုဒီကိုအားရီရောစိတ်အားရီရောညံအားရီရောအကုန်လုံးအသုံးချပြီးမှန်ကြည့်တယ်လို့ကိုရဲ့အားနဲ့ချက်တွေကိုပြန်ကြည့်ပြီးတော့ပြင်ဆင်သွားတဲ့သူပယ်သွားတဲ့သူနောက်ဆုံးပီတိပါမောက်ဆာနဲ့နေနိုင်တယ်နှစ်သက်မှုဝမ်းသာမှုနဲ့နေနိုင်တယ်အဲ့တော့အပြစ်ပယ်ရမယ်မှန်ကြည့်ပြီးတော့အညစ်အကြေးတွေတုတ်ပစ်လိုက်တယ်လို့ဆေးပလိုက်တယ်လို့မျိုးကိုစိတ်မှာအဲ့ဒီလိုခတ်ထန်တဲ့သဘောရှိနေတယ်ဆိုရင်ခတ်ထန်တဲ့သဘောမြင်ရင်ပယ်မနာလိုအိတာမစ္စရိယဖြစ်တတ်တဲ့သဘောရှိတယ်ဆိုရင်အဲ့မနာလိုအိတာမစ္စရိယကိုပဲရေနဲ့ဆေးသလိုမျိုးတတိနဲ့ဆေးပလိုက်။နောက်ကိုဒီသူတစ်ပါးကိုရှုပ်ချတတ်တဲ့အကျင့်ရှိတယ်။လွယ်လွယ်ကူကူဒီလောကကြီးမရှုပ်ချဘူးလား။မရှုပ်ပါဘူး။ဒါကြောင့်ဒီဘက်ခေတ်မှာလွယ်လွယ်ကူကူလည်းဆဲမနေကြဘူးလား။မရှုပ်ပါဘူး။အဲ့လိုဖြစ်နေတာဒီကုသိုလ်လားအကုသိုလ်လား။အကုသိုလ်ပါဘူး။ဒါပေမဲ့အကုသိုလ်လို့လက်ခံလား။အကုသိုလ်လို့လက်မခံဘူးနည်းနည်းလေးကိုရှင်မအမြင်မတော်လိုက်တာနဲ့ပြောပြီနည်းနည်းလေးကိုရှင်မစကလုံးမှားသွားတာနဲ့ဆဲပြီအဲ့လိုမျိုးတွေဖြစ်နေတဲ့အခါကိုအပြစ်ပဲကိုပြန်ကြည့်ပါကိုမှန်ပဲကိုပြန်ကြည့်ပါကိုမှန်မှာကိုပြန်ကြည့်လိုက်တော့ဟုတ်ပြီ तू ကမှားသွားတယ် तू ကမှားတာကတတိလွတ်လို့မှားသွားပြီကိုကထပ်ပြီးတော့ဩသူခမရငရဲသွားမှာတယောက်ထဲသွားမှာလေငါသူ့တနာပါတယ်သူငရဲပူလောင်မဲ့နေရာမှာငါပါရောပြီးတော့အဖော်လိုက်ပြီးငါလည်းအလောင်ခံလိုက်ပါမယ်လို့လှုပ်တဲ့သူနဲ့တူတယ်။သူမှားတာ၊သူကမှားပြီးသားပြီ။သူမှားသွားတာကိုကိုကသိခါချတယ်လိုက်ပြီးတော့မက်ခီဂုံကျေးဇူးကိုခြေဖြတ်တော့။ပြေးထားမယ်နော်။စိတ်ကိုစိတ်ကိုကိုပြန်ပြီးမှန်ကြည့်မယ်နော်။အဲ့လိုမှန်ကြည့်လိုက်တဲ့အခါမှာကို့မှာအဲ့သဘောမရှိတော့ဘူး။သူများဂုံပုတ်ကိုချိုးချိုးဖဲ့ဖဲ့ပြောလိုက်ဖို့အကြောင်းမသိဘဲနဲ့ပုတ်ခတ်လိုက်ဖို့ဝင်လေးသွားလိုက်မယ်ဒါဒီအညစ်အကြေးတစ်ခုဆိုပြီးတော့သူ့ဘာသာသူဆင်ခြင်ပြီးသူ့အပြစ်ကိုမြင်လိုက်တဲ့အခါတတိနဲ့ဆေးထုတ်ပလိုက်တယ်ပယ်ပလိုက်တယ်အဲ့တော့သူများအပေါ်မှာကိုစော်ကားထားတာလည်းမရှိဘူးကိုဘာသာကိုနှလုံးသွင်းမှားထားတာလည်းမရှိဘူးကိုမှာအကုသို့မရှိဘူးဆိုတဲ့စိတ်လောက်ပြောစရာကောင်းတာမရှိဘူးကိုဒီဘသူကိုမှတိုက်ခိုက်ထားတာမရှိဘူးသူတစ်ပါးရဲ့အောင်မြင်မှုကိုလည်းမနာလိုတတ်တဲ့သဘောကိုမှမရှိဘူး။ကိုယ်ဒီအမြဲတမ်းလက်ခံနိုင်တဲ့ဘက်ကပဲတရားဘက်ကနေဆင်ခြင်နိုင်တဲ့ဘက်ကပဲရှိမယ်။
လောကကြီးကအမြဲတမ်းကိုတောင်းတိုင်းပေးလားပေးပါဘုရားဘုရားရှင်ကအနတ္တလို့ဟောလားအတ္တလို့ဟောလားအနတ္တလို့ဟောသလားလောကကိုအနတ္တလောကလို့ဟောသလားအတ္တလောကလို့ဟောလားအနတ္တလောကလေကိုဖြစ်ချင်တိုင်းဖြစ်နေကြတာမဟုတ်ဘူးတချို့ပြောတယ်ကြိုးစားတာပဲစိတ်ထားဖြူသွားလဲထားတာပဲဒါပေမဲ့ပတ်ဝန်းကျင်ကကိုယ့်ဘုံမှာမကောင်းဘူးဒီလိုမျိုးတွေပြန်ပြောတော့အဲ့တော့ तू ကပါကိုယ့်ဘုံမကောင်းတဲ့အတွက်ကြောင့်ပြန်မကောင်းတော့မယ်လို့ပြောသလိုမျိုးဘုန်းကြီးကိုရင်လာလာဖွင့်အမှန်ကလောဘကရံဆိုတာတယောက်တည်းကြုံတာမဟုတ်ဘူးလူတိုင်းကြုံတာတတဝါတိုင်းကြုံတာတော်ထဲမှာသူ့ဘာသာသူနေနေတဲ့တရိษံလေးတွေသူတို့မှာဘေးရန်မရှိဘူးလားရှိပါတယ်ဗျာတကောင်ကတကောင်ကိုစားတော့သူကတကောင်ကိုစားမလို့လို့တော့နောက်ကသူ့ကိုစားမဲ့ကောင်ကရှိပြီးသားဒီလိုမျိုးတွေဖြစ်နေကြတဲ့အတိုင်းပဲဘုရားရှင်ကကာမဂုဏ်ရဲ့အဖြစ်တွေကိုပြတော့အမေသားတစ်ကိုငှက်တကောင်ကခြီးသွားတယ်ခြီးသွားတဲ့အခါကျန်တဲ့ငှက်တွေကလိုက်ပြီးတော့ထိုးတုတ်ကြတယ်။အဲ့ဒါမျိုးလေမြင်မှုတဲ့သူတွေရှိလိမ့်မယ်။ငှက်တကောင်အစာချေသွားရင်ဝိုင်းလိုက်တာလေ။ထိုးတယ်။ဝိုင်းထိုးစိတ်ပြီးတော့သေရင်တော့လကောင်သေလောက်တဲ့ဝေဒနာခံစားရပြီးတော့လကောင်လွတ်ချလိုက်မှချမ်းသာပေးတာ။မလွတ်ချရင်သေတဲ့အထိဝိုင်းစိတ်တယ်။ဒီတိုင်းပဲ။ဒီလောကထဲမှာနေမှတော့လူတိုင်းတရားမှထိုင်မနေတာကိုတရားနှလုံးသွင်းမှုမရှိလို့တရားကိုမမြင်သမျှကာလပတ်လုံးအခုလိုကိုယ်စိတ်ကိုယ်ကိုဆုံးမပြီးတော့ပြော့ပြောင်းသွားအောင်ညင်သာသွားအောင်မဆုံးမသမျှကာလပတ်လုံးဒီလိုလူတွေနဲ့ပဲတွေ့မှာဒီနေရာမှာဒီလိုကိုယ့်ဘုံမှာမကောင်းတဲ့သူနဲ့တွေ့လို့မလို့ကိုယ်နေရာပြောင်းမယ်အဲ့မှာလည်းတွေ့အောင်မှာလွတ်တဲ့နေရာဒီလူလောကမှာဘယ်နေရာမှာမှမရှိအေးချမ်းမှုကကိုယ်နှလုံးသားမှာပဲရှိတယ်ကိုယ်သဘောထားအာယောနိသောမနတိကာရကနဲ့ယောနိသောမနတိကာရဖြစ်အောင်ပြင်ပလိုက်တာလူတိုင်းကိုပြောလို့ပြောလို့ချင်းပြန်ပြောချင်တာကြီးပဲဟုတ်တယ်မလားအမှန်ပါဗျာကိုကိုအပြစ်ပြောလို့ရှင်မခံချင်တဲ့သူတွေကြီးပဲဒါပေမဲ့သူတော်ကောင်းတွေကဟုတ်ပြီအဲ့အဆင့်ကနေငါကသူအပြစ်ပြောတယ်ငါကမခံချင်လို့ပြန်ပြောရင်ရန်ကပို့ပွားသွားမယ်ပွားတဲ့ပြင်ကိုရုပ်ပြက်တယ်ကိုတိတ်ခါကြတယ်ကိုကအကြမ်းဖြစ်ကိုမှအာဟုသူဖြစ်ဒီအဘုဒ္ဓကိုမှမဖြစ်ပါစေနဲ့လို့ဘုရားတပည့်တွေကကိုကိုကိုထိန်ပြီးကိုအပြစ်ကိုဆေးပြီးစူးစမ်းသွားတဲ့အတွက်ကြောင့်ယဟန္တာတွေပေါ်ခဲ့တာလေအဲ့ဒီနိဗ္ဗာန်ကိုသွားတယ်ဆိုတဲ့လမ်းကယံတွေဖြစ်ပြီးသွားတဲ့လမ်းမှမဟုတ်တာယံတွေကိုဥပိ္ခာပြုထားခဲ့ပြီးသွားတဲ့လမ်းမှန်လို့မလို့ပြန်ပြောတဲ့ဆိုတာကသူ့နေရာသူ့ဒေတာပဲရှိတယ်ကိုမှအဘုဒ္ဓဖြစ်သွားစေတဲ့နည်းနဲ့မတုံ့ပြန်နဲ့နစ်နာတာကိုနစ်နာသွားတာအာဟုတုစိတ်တစ်ချက်ဖြစ်လိုက်တာကဒီကိုနစ်နာသွားတာအဲ့တော့စိတ်ချမ်းသာစွာနဲ့ဒီနေ့တနေ့ကိုကြော်ဖြတ်ရတာနဲ့စိတ်ဆင်းရဲစွာနဲ့ကြော်ဖြတ်ရတာဘယ်အရာလိုချင်လဲစိတ်ချမ်းသာခြင်းနှလုံးသွင်းပြန်လိုက်ရမယ်ဟုတ်ပြီဒီနှလုံးသွင်းပြန်လိုက်ပြီခုနအချက်တွေကိုပြန်ပြီးစမ်းစစ်ရှိနေတဲ့တွေ့လိုက်ပြီကိုယ့်ကိုယ်ကိုတွေ့လိုက်ပြီဟဲ့ငါကိုယ့်အကြောင်းစိုးကောင်းကောင်းနေငါတအားပြောချင်တာပဲအဲ့ဒါအတုကန္တနာကိုအကြောင်းစိုးကောင်းကောင်းတွေငါတအားပြောချင်နေပါလားလို့သိသွားရင်ဒါကြီးကမကောင်းဘူးဒီအချက်ရှိရင်ငါ့ကိုလူတွေမုန်းလိုက်မယ်ဇာနာပိတကိုကောင်းကောင်းတွေလောကမှာပြောခဲ့တာဘယ်နှစ်နှစ်ရှိခဲ့ပြီလဲနော်တစ်သလုံးပြောခဲ့တာမလားမှန်ပါပါအဲ့ဒါကိုကောင်းကောင်းပြောရင်လူနှစ်ယောက်စကားပြောမယ်လူနှစ်ယောက်စကားပြောတဲ့အခါမှာအဲ့နှစ်ယောက်စလုံးတည်ဘယ်သူကောင်းကောင်းပဲကြားချင်တာကိုကောင်းကောင်းပဲကြားချင်တာတပတ်ကလူကကိုပြောနေတော့ဟဲ့ကိုကငါသမီးလေးကပညာတော်တယ်ဟဲ့ကျောင်းမှာပထမရတယ်ဟိုဘက်ကတယောက်ကလည်းပြောချင်လာပြီသူသမီးမှာပထမရတာမှတ်လို့သူ့မှာသမီးမရှိဘူးဒါပေမဲ့သူ ਨੇ ဝန်ကွယ်20လောက်တော်တဲ့အမျိုးတွေကပထမရတဲ့သူကိုထုတ်ပြီးတော့ပြောလိုက်တာပဲတဝန်ကွယ်နှစ်ဝန်ကွယ်တော့မဟုတ်ဘူးအဲ့တော့စကားမှလည်းအဲ့လိုလိုက်ပြိုင်တယ်အပြိုင်ဘူးလားအဲ့လိုအပြိုင်နဲ့ပြောနေတော့ငြိမ်းသွားလို့လားအငိမ့်ဘူးပူလောင်တဲ့လောကထဲမှာကျင်လေကျင်တဲ့စိတ်နဲ့သွားနေရင်ဆက်ပြီးတော့ပူလောင်နေကြလိမ့်မယ်အေးကျင်တယ်ဆိုလို့ရှိရင်ဒါအရှင်မမောက္ကလမထေရကိုရောမြတ်ကြီးကယဟန်တော်တွေကိုဆုံးမတဲ့စကားအရှင်မမောက္ကလမထေရကိုရောမြတ်ကြီးတို့ဆုံးမတယ်ဆိုတာလေတာမုတ်ကံတိကကိုယ်တိုင်တွေ့၍ထုံနှုတ်ပြီးဟောခဲ့တော်မြတ်စွာဘုရားရဲ့တရားတွေကိုနာပြီးမှပ
变化大的里边。你说比较路多一样说，那边多的人的一年做大，明年年哦年个比着，不地不卡不老绵绵，不比卡比个比着，他个比着，得大说一年说，小多难的都那边要大呗。罗，像路得的玻璃，啥啥地没看得的玻璃，啥可能去？这个呢是差别严重点的的暴力，对的暴力啊，刚的的暴力，粗的的暴力，如果拿比着对面多少了？他说谢小小嘛，谢小小比着哥哥哥手嘛多呢，嘿，阿妈，对面阿婆妈妈拿了一大米饲料来，阿妈没吃了不？阿哥讲过被表现的，他见了没吃了不？阿对面我给也得见了没吃了不？阿罗，毕竟阿妈那急的。但是我想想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 故意一件件，随意一件件过押金，别提把毛杀手的这样过押谁押的，别提把毛杀过押谁大家嘞，阿古都跟嘞落地嘞钱嘛，别提把毛杀撇的，生意钱生意没，抢大钱抢大没，过阿片到了讲，得那阿片到了讲，生意钱生意没，抢大钱抢大没，谁阿片抢大不过不比业绩的，谁阿片抢大你的阿卡，那垄断买你的阿卡嘛？那毕业呢？啥比着来呗？都要接那比着，以前的来没？那龙队嘛，刚来一卡嘛，或者刚啥子嘛，等起比别家的啥到过啥样的龙卷的来没？然后，可能以前说现在就那么啦。他说呢，你来慢几吧。过年那个慢几比着，你结果谁呀的喽？先把毛个来么？结果让人家骂的也在，过谁过来？过得地里慢慢变鸡吧，鸡比着日大面来，西来南巴水，西来南这这江这样那不里得着的，飘升到那龙大片，飘升到这样撇的，一年到那龙大片，一年到这样撇的，那边个面貌飘南家巴水空的里。